ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကျူးလွန်သူများကနင့်နာသူများအဖြစ်ပြန်လည်ဆောင်ကြတာရေးစရာပဲတဲ့။တက်ခွေမှုကိုဆွဲမင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။ကျွန်တော်တို့ဒီနေ့စကားလေးတွေဗာလေးတွေကျွန်တော်တို့ပြောကြမယ်ပြီးရင်ကျွန်တော်တို့ဖြစ်ပျက်ခဲ့ပြီးတဲ့အကြောင်းအရာလေးတွေပြန်ပြီးတော့မှပြောကြမယ်ပေါ့အဲကျွန်တော်တို့ဒါတော်လန်ရေးဖြစ်ပေါ်လာတဲ့အကြောင်းတွေတချို့မေးနေမှာဆိုလို့တော်လန်ရေးဖြစ်ပေါ်လာရတဲ့အကြောင်းလေးတွေတခါပြန်နှူးကြတာပေါ့ဗျာပြီးလို့ရှင်လဲဟိုအခုနောက်ပိုင်းတွေ့လာရတဲ့စကားတွေပေါ့မင်းတို့စစ်ကိုခေါ်လို့စစ်ကိုရတယ်ဆိုတဲ့စကားလုံးတွေပေါ့ဗျာစစ်ကိုခေါ်လို့စစ်ကိုရတယ်ဆိုတဲ့စကားလုံးတွေအဲ့ဒီစကလုံးတွေကဟိုလိုပြောရမလဲကျူးလွန်သူတွေကနင့်နာသူအဖြစ်ဟန်ဆောင်ကြတာအရန်ရည်စရာကောင်းတယ်ပေါ့အဲသူတို့ကမလုပ်ချင်မကန့်ချင်ပါဘူးပေါ့နော်အဲအဲ့လိုမျိုးတွေအရန်ရည်စရာကောင်းတယ်ပေါ့ဗျာပြောရမယ်ဆိုလို့ရှိရင်အဓိကတော့ပတ်စံငွေကြေးပေါ့ဒီငွေကြေးအင်အားနိုင်နိုင်နင်းနင်းနဲ့ပေပေါင်းဆုံးအောက်တန်းစားအကောက်ပေါင်းဆုံးအောက်တန်းစားပေးပေါင်းဆုံးကနေသူတို့ပြောကျင်တဲ့ topic တွေကိုပြည်သူလူထုရဲ့နားထဲမှာ poison ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်နားမလည်ဘူးအဲ့ဒီအကြောင်းတွေများများရအောင်အဲသူတို့ပေးအမျိုးမျိုးနဲ့သူတို့ဒါ social media တော်လန်ရေးသူတို့ social media အားနေနှိမ့်နှင်းရေးလုပ်နေကြတယ်ဗောဗျာနော်အဲ့လိုမျိုးနှိမ့်နှင်းရေးလုပ်နေကြတယ်ဆိုတဲ့အပေါ်မှာအဲကျွန်တော်တို့ကလည်းဒါပြန်ပြီးတော့မှသူတို့ပြောတဲ့စကားတွေကအမှန်လားအမှားလားဆိုတာဝေခွဲကြမယ်ပေါ့ဗျာပြန်ပြီးတော့มาပြောကြမယ်ပေါ့သူတို့ဘာကြောက်ဒီစကားတွေပြောတာလဲဆိုတာနောက်တစ်ခုကကျတော့ရန်သူကဘာကြောက်အခုချိန်ထိဟိုအရှုံးကိုလက်မခံသေးတာလဲဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့ပြောကြမယ်ပေါ့เนาะအဲ့တော့ရှင်းရှင်းလေးပဲဗျာเนาะပြည်သူကိုစန့်ကျင်တဲ့အစိုးရကဘယ်တော့မှအစိုးရမဖြစ်ဘူးပေါ့เนาะပြည်သူကိုစန့်ကျင်တဲ့အဖွဲ့အစည်းကလည်းဘယ်တော့မှအောင်မြင်နိုင်ခြင်းနဲ့မနီးကပ်ဘူးပေါ့အဲ့တော့ကျွန်တော်တို့တွေကပြည်သူကနေပေါက်ဖွာလာတဲ့ PDF ဆိုတဲ့ပြည်သူ့ကာကွယ်ရေးလက်နက်ကင်ဖွဲ့တွေဖြစ်တယ်ကျွန်တော်တို့ကပြည်သူတွေပဲဖြစ်တယ်ပေါ့တနည်းအားဖြင့်အဲ့တော့ကျွန်တော်တို့ဒီပြည်သူကိုစန့်ကျင်တဲ့အဖွဲ့အဲပြည်သူကိုစန့်ကျင်တဲ့အဖွဲ့ဟိုပြည်သူကိုစန့်ကျင်ပြည်သူကိုစန့်ကျင်တဲ့အဖွဲ့အစည်းအရာကျွန်တော်တို့အုပ်ချုပ်ခွင့်ရမယ်အသာစီးရသွားမယ်ဆိုရင်ကျွန်တော်တို့ပြည်သူတွေကိုယ်တိုင်အရင်ညံ့ဖြစ်နေပေါ့နော်အဲအဲ့လိုမျိုးပဲပြောရလိမ့်ကိုကြီးတဲ့အရင်ဝလာတဲ့bro bro တွေ့လားအရင်ဝလာတယ် bro ကျွန်တော်ရဲ့ဝချင်းပိန်ချင်းက bro သိကယူမဆိုင်နဲ့ bro ကယူဆိုင်ရမှာကကျွန်တော်တို့ဒီမိုကရေစီမရသေးဘူးအဲ့တော့ကျွန်တော်တို့ဒီမိုကရေစီရအောင်လုပ်ရမယ်ကျွန်တော်တို့အာဏာရှင်စနစ်နော်အာဏာရှင်စနစ်အောက်ကနေမလွတ်မြောက်သေးဘူးအဲ့တော့ကျွန်တော်တို့အာဏာရှင်စနစ်အောက်ကနေလွတ်မြောက်အောင်ရုန်းကန်ရမယ်ဒါ bro ခေါင်းထဲမှာထည့်ထားမယ်အရာဖြစ်တယ်ကျွန်တော်ရဲ့ကိစ္စကသိအရေးမကြီးဘူးထင်တယ်အဖေတို့လည်းကျွန်တော်ကျမ်းမာရေးကောင်းတယ်ကျွန်တော်အရွယ်ရောက်လာတော့တတောင့်တင်တင်ဖြစ်လာတယ်ဒီလောက်ပါပဲဒီလောက်ပါပဲလောက်ပါပဲဒါပဲကျွန်တော်ဦးနှောက်ကိုက်လို့မျက်နာတော့နည်းနည်းယောင်းတယ်ပေါ့โอเคအဆိုကျွန်တော်တို့ဆက်သွားမယ်ပေါ့နော်ကျွန်တော်တို့ဆက်သွားမယ်ဟုတ်ပြီကျွန်တော်တို့တော်လန်ရေးဒီနေ့တော်လန်ရေးဖြစ်ပေါ်နေတယ်ဆိုတာကျွန်တော်အများရန်ပြောခဲ့သလိုပဲစကားစကားအဲ့ဒီအမိုင်းကိုဒီဇိုင်းမမက်သွင်းခဲ့တာနှစ်နဲ့ချီနေပြီပေါ့နော်နော်နှစ်နဲ့ချီနေပြီပေါ့အဲနှစ်နဲ့ချီနေပြီဆိုတာဘယ်လိုလဲဆိုလို့ရှိရင်ဥပမာကျွန်တော်အများရန်အရင်တော့ကျွန်တော်ပြောခဲ့တယ်ပေါ့ဒီစကားစကားဘယ်လိုလဲဆိုတော့ဒီ NLD ပါတီနဲ့အဲဆို NLD ပါတီနဲ့ကြံ့ခိုင်ရေးဖြစ်တဲ့ပြဿနာမှာ NLD ပါတီဝင်အုပ်စုတွေကလက်နက်ကင်ပြီးတော့မှအဲဖြစ်တဲ့လက်နက်ကင်ပြီးတော့မှဒီအကြမ်းဖက်တဲ့အတွက်ကြောင့်မို့သူတို့တက်မတော်ကနေဝင်လာရတာပါဆိုတဲ့အောက်တန်းကြတဲ့လုပ်ရက်ကိုသူတို့ဒီဇိုင်းမမတ်အကောင့်ထဲပေါ်နေတာဖြစ်တာပေါ့နော်အဲ့ဒါကြောင့်မို့လဲသူတို့
ปารีโอมีนายเลสุรุษินปีโซทีโรพวยมิวริบเอตุรุอาพวยเดดิอันเดียนี่เซนต์ดัลลาร์เดปีดีอันเนอฮะปีโซทีอันเนี่ยบีโรมาอาบาวจังไห้จังไห้ยันเนี่ยเซนต์ดัลลาร์เดปีโซทีลูบพวยพี่เอมิวบาตาตาตนาบอกว่ามาบาตาลูบารูดิอันเนี่ยเซนต์ดัลลาร์เดดิปีโซทีลูพวยมิวรินเนี่ยพี่ลาร์เดพี่ตนามาเต็มรถเดียนี่เนี่ยเชนเลียร์เนี่ยสุรุษตบอดียามิวกุตุรุอาตพี่พี่เนี่ยจุนจุนเจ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 เ
ไม่รู้เกี่ยอะไรบ่เกี่ยบีมาบ่เออถ้ากินนี่ปีเนี่ยมาสิกูขอรู้เสียอะไรบ่ไม่รู้กินนี่สิกูขอรู้เสียอะไรไม่รู้ปีนี้เด็กสิกูขอรู้เสียอะไรสุดท้ายสักก้าตัดต่อเสียไม่ใช่เลยลูกเรียบร้อยแต่ก่อนนี้บ้านมาเสียเดียร์สุดละพ่อแม่ตีมาไม่好哩เสียเดียร์สุดชีมาไม่好แต่ไม่เสียไม่ใช่เลยบ้านนี้ปีนี้มาลงว่าเสียไม่ใช่ซงด้อ ตัวอ่ะไม่สูรุ่งเชิงบ่เบียจันนรุยมาสกามาเลยสิเดอังกฤษมาเลยสิเดบ่เบียมาเก่าเนี่ยปุ๋ยเก่าเนี่ยเก่าซงบ่เอ้ารู้บ่เสียไม่ใช่บุปุ๋ยเสียไม่ใช่อูเสียไม่ใช่ซงบ่เอ้ดีสักการ์เราเอริแต่เดี๋ยวเสียมาสิเดบ่เสียไม่ใช่ซงบ่เสียไม่ใช่ซงสูเลยเสียไม่ใช่บ่บาปิโลเลยสูรุ่งเชิงจันนรุเปรัวมาอาจารย์มาพักเขียวบาปิโลเลยจันนรุดีท่า เสียงนั้นเสียงนี้ออกมาจันนรุจีราเรคลีดิพี่เด้ตัวเล็บจันนรุจ้องแต่เชียงยานิสาบีโรมาจันนรุอ่ะกูมีนี่กูตะบงพี่ปากกาบารีอ่ะตะบงพี่จันนรุซาดิงเกียร์เลยตอนนี้เอ็งอาซูเรียตั้งบีเอตาวเนียนดูพี่จันนรุอเมริกันนาร์เรมาจันนรุเตียงจากเกียร์เลยตัวจังบุจันนรุดีอันนั้นเต็มหูกูตามันรู้ไปจันนรุบัวเรียมาจันนรุนี่เกียร์ปะพี่รู้เลยจ้องเดียร์ยานิสนี่กูเก่าที่รู้บัวเรียดีตามันบัวพี่เด้ ดารีดีตามันลอยลุกสิ่งนี้ผิดเดียวสุดที่ตามันบ้านเนี่ยทากันเลยเราจะมุ่งจันนรุดีแต่ดูคุยเรื่องมีมีอะไรมุ่งจ้องเนี่ยจันนรุกองกองน้ำเลยเด็กขามาจันนรุตามันจมวันเนี่ยตามันอาณาเชื้อสิ่งนี้ออกมาอุ้ยชกขันบ้านเนี่ยจันนรุในทางเกี่ยวกับเลยแล้วไม่ต้องสู้จีอุ้ยสาวเนี่ยอันนี้ปาร์ตี้อุ้ยสาวนะบ่เนาะแต่อุ้ยสาวเนี่ยพอเรื่องจะลาบีเด็กขาจามาจันนรุช่วยย้อนเนี่ยใครเดินเนี่ยตัวสูงเนี่ยขามา ดิโมกราซีสุดาบลูนั่นงานนั้นเดียวเยอะคุยยิ่งสุดาบลูพี่เอ๋สุดาเชี่ยเลยนั่นงานนั้นเดียวเยอะลุ่นเล็กชิ้นสุดาพามิโอเลสุดาเอาจันนรุตีกุญยาเกล้าปะเนาะตีกุญยาเกล้าใครแต่ตีมจ่าดีกันมาเบจันนรุอาณาเต็มหูเนี่ยจงเกียร์เลยเฮ้ยจันนรุอาณาเต็มหูเนี่ยจงเกียร์เลยใครแต่เอาจันนรุเปลี่ยนตัวจีมสุอาณาเต็มขันขันยาจีนี่ยังจีมาจันนรุจะพักเหรอจันนรุตีดูลุ่นดูอ่ะกูเตรียมยาวเตะสุยาเมนัยเนี่ยข้ามาที่สุยาสั่งเล่าโอโ
ကျွန်တော်တို့လက်နက်တလက်မှမရှိခဲ့ဘူးပြည်သူတွေကကျွန်တော်တို့အမေရိကန်မဟုတ်ဘူးကျွန်တော်တို့ထိုင်းနိုင်ငံမဟုတ်ဘူးမြန်မာပြည်ကနိုင်ငံသားလက်နက်ကင်ကွင်းဥပဒေမရှိဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့လက်ထဲမှာလက်ပလာအင်ဘရီဟန်ကျွန်တော်တို့လက်ပလာနဲ့ပဲကျွန်တော်တို့လက်သုံးချောင်းထောင်ပြီးတော့မှကျွန်တော်တို့လူချင်းနဲ့လွတ်လပ်ချင်းမျှတချင်းနဲ့ဒီမိုကရေစီကိုကျွန်တော်တို့တောင်းခံခဲ
တဲ့သူတွေကိုခမရတို့ဘက်ကနေစပြီးတော့မှနေပြီးတော့မှမြတ်တွတ်တွခိုင်မှာခမရတို့လက်နက်စဖောက်ခဲ့တာပြီးတော့ခမရတို့တဝဲမှာစဖောက်ခဲ့တာနောက်တော့ခမရတို့လဲထမ်းမှာစဖောက်ခဲ့တာကျွန်တော်တို့ရဲ့နှလုံးသားတွေတက်တဲ့ကိုခမရတို့တနက်နဲ့ပြစ်ခဲ့တာအဲ့တော့တနက်နဲ့ပြစ်ခဲ့တယ်ခမရတို့ကလက်နက်ရှိလို့လက်နက်နဲ့ရှင်းတယ်ဆိုတော့သဘောတရားတွေလှုပ်လာတဲ့အခါမှာကျောက်တို့ကအုတ်ချုပ်ခံမဟုတ်ဘူးကျောက်တို့ကမွေးရပါကြုံမဟုတ်ဘူးခင်ဗျားတို့ကမွေးရပါတခင်မဟုတ်ဘူးဒီနိုင်ငံတော်ဟာအားလုံးပိုင်ဆိုင်တဲ့နိုင်ငံတော်ဖြစ်တယ်အဲ့ဒါကြောင့်မို့ခင်ဗျားတို့ဒါနဲ့ရှင်ကျုပ်တို့လည်းဒီကိစ္စကိုရအောင်ရှာပြီးခင်ဗျားတို့တံပြန်တက်ခိုက်လို့ရတယ်ဆိုတော့အတိတရားကိုခင်ဗျားတို့ပေးကျင်တဲ့အတွက်ကြောင့်မို့ခင်ဗျားတို့လက်နဲ့နဲ့ရှင်ကျွန်တော်တို့လက်နဲ့နဲ့ရှင်ဖို့အတွက်လက်နဲ့ကန်လမ်းစဉ်ကိုရွေးချယ်ခဲ့တာစစ်ကိုခေါ်ခဲ့တာမဟုတ်ဘူးစစ်ကိုခေါ်ခဲ့တာခင်ဗျားတို့ခင်ဗျားတို့စစ်ကိုဘယ်လောက်ထိခေါ်လဲဆိုလို့ချင်းခင်ဗျားတို့လွတ်တော်ထဲမှာ25ရာခိုင်နှုန်းကြီးစိုးပြီးတော့မှနေခဲ့တဲ့အချိန်တွေတရားရဂိုင်တော့အုပ်ချုပ်ခဲ့တဲ့အချိန်တွေမှာခင်ဗျားတို့စစ်ကိုခေါ်ခဲ့တာစစ်ကိုမီးမွေးတာခင်ဗျားတို့ပြည်တွင်းစစ်ကိုမီးမွေးတာခင်ဗျားတို့အာဏာရှင်အုပ်စုတွေပဲနားလေဟုတ်လားအဲ့တော့အခုချိန်မှာခင်ဗျားတို့စစ်ရှုံးတော့မဲ့အချိန်မှာစစ်ကိုခေါ်မှစစ်ကိုခေါ်ရင်တော့စစ်ကိုရမှာပေါ့ဟိုလက်နက်ကြီးသုံးမယ်ဒီလက်နက်ကြီးသုံးမယ်တွေခင်ဗျားတို့လာမချင်းချောင်းနဲ့ခင်ဗျားတို့မှရှိတဲ့လက်နက်အကုန်သုံးအဲ့ဒါကျွန်တော် PDF တယောက်အနေနဲ့တရားဝင်ပြောတာခင်ဗျားတို့မှရှိတဲ့လက်နက်အကုန်သုံး
จรวดเอตเตอร์เนี่ยพอรู้ว่าไหมเจมว่าว่าบาดีจรวดเอขานาโกรีเปียสีตัวบาดีจรวดเอใส่ดีจรวดเออาณาศีลโกมงตีได้ใส่ดีจุมคันโลใส่ดีอ่ะเค้ามารู้ตัดลงยามาบ่เอออเชิงจาลาลาเนี่ยอเมียละตงจองถองในกองเนี่ยละลุตะเนะดิไกลลาจ่ะละลุตะเนะดิเนี่ยตุตุเนี่ยตอลันมีได้เฉยมาတော့อะคู่สู้ม้องเม็ดตะเนะดิไกลลาได้อสิ้นเม็ดตะเนะดิโปไกลลาได้เฉยมาเค้ามารู้บัวอะไรตะดิทา ปู่พี่แล้วมาตริฐานาเลยล่ะเค้ามารู้ปี่ตัวสั่นจินในกองเนี่ยเค้ามารู้อเมียนดุขยอกเสียบ่นอกตะคู่อ่ะเค้ามารู้อ่ะเปล่าเลยเค้ามารู้อ่ะบาเลยเค้ามารู้กูเค้ามารู้ขอราชื่อดีเลยบาซวยะเอ็งซอกซวยะหุบบ่ตรุกูอ่ะบาซวยะเอ็งซอกซวยะหมูตองกูอ่ะเจ้าตะนกูเอ็งซอกซวยะตรุกูอ่ะกูอ่ะบาเลยตรุกูตรุกูบ่รู้ขอละนาซะกะเนาะเอาดินาซะนักงานดอบา เออตรุดเนี่ยมันผัดได้จ้ะเออเฮ้ยเหรอมินุโซบอยเลยไม่ติดหรอไม่ติดกว่ามินุโคยอุซูเข้าพี่เออเหรอมินุอ่ะมินุมินุกูมินุอุซูอโซยาอภิมินุกูตัดหมดเลยบ่เออมินุเอาเข้ามาตุยอ่ะปี่ดูบ่เออเหรอมินุบ่รู้ป่ะมั้ยมินุกระท้องชื่อผวยซี้บ่อาชีพกันอุบัติเกิดผิดทิ้งบีล่ะไม่ผิดทิ้งบูล่ะไม่ผิดทิ้งบูสวยไม่ผิดทิ้งเนี่ยบ่าวเนี่ยอ่ะมินุสึกาเปล่ามั้ยสรุปရှင်เล็กสิเนาะ CRPA ဒီတရားဝင်လွတ်တော်ဖြစ်တယ်အန်ယူဂျီဒီတရားဝင်အစိုးရဖြစ်တယ်အဲ့ဒါနှောင်းအနှောင်း25နှောင်း10ရှစ်ဖွဲ့စည်းပုံအခြေခံဥပဒေအတိုင်းပြောတာเนาะနှောင်း10ရှစ်ဖွဲ့စည်းပုံအခြေခံဥပဒေအတိုင်းပြောမယ်ဆိုရင်တော့ဘာဖြစ်လို့လဲမင်းနှောင်း10ဖွဲ့စည်းပုံအခြေခံအောက်ကနေမဲနိုင်ထားတဲ့အစိုးရကလွတ်တော်က CRPAလေကွာဟုတ်လားပြီးလို့ရှင်သူကနေပြန်ဖွဲ့ထားတာကအန်ယူဂျီအစိုးရလေကွာမားလေလားတော့မသိဘူး နားလည်လားတော့မသိဘူးအဲ့တော့ကျွန်တော်ပြောပြချင်တာကခင်ဗျားတို့နှောင်းရှိဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းနေပဲပြောပြောမဖျက်သိမ်းဘူးပဲပြောပြောသူတို့တော်အတရားဝင်လွှတ်တော်ဖြစ်တယ်အစိုးရကလည်းဘယ်လိုပြောရမလဲတရားဝင်အစိုးရဖြစ်တယ်အဲ့တော့ငါတို့ကတရားဝင်အစိုးရအောင်မှာတာဝန်ထမ်းဆောင်နေတဲ့သူတွေဖြစ်တယ်မင်းတို့ကနိုင်ငံတော်ပုံကန်နေတဲ့အကြမ်းဖက်အဖွဲ့စည်းဖြစ်တယ်မင်းတို့ထောက်ခ
င်းဆက်သွယ်မှုနဲ့ငါတို့ဖမ်းလို့ရတယ်။နားလဲလား။အဲ့ဒါမင်းတို့တိတ်ကြိုက်နေတယ်ဆိုတော့နှောင်းရှိဖွဲ့စည်းပုံအခြေခံဥပဒေအကြောင်းပြောပြတာ။တို့ပတ်။နော်။အဲ့တော့ဘာလဲစစ်ကိုခေါ်လို့စစ်ကိုရတယ်လို့ဘာလို့ညာတို့။တေကန်ကြီးတော့မှဟိုဘယ်လိုပြောမလဲ။ချောက်တလူလူကြောက်တလူလူပုံစံမျိုးတွေလာမပြောနဲ့။နားလဲ။โอเคผู้ช่วยเจ้าตัวนั้นก็เลยมีคนที่เสร็จหมดแล้วเนี่ยนะโอเคเจ้าที่มาที่ยูเจียโอ้ที่เอริกาเตี่ยวเนี่ยดิโอเคเจ้าที่บาสุนี่ไปแล้วอธิกะก็เราจะเราได้แชมป์มาชิงเนี่ยนะโอเคยูเจียชิงเลยนะเราจะได้ผู้รองโอเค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 
Okay, okay. Jono jauh mana aku, jono agak itu jono jauh mana. Jono luar lah, luar lah, luar ni mana? Luar, okay, okay, okay. Okay, okay, okay. Okay, ya le, gua ya le, ya le. Okay, gua ho. Ho, okay. Okay, okay. Okay, gua ho. Okay. Jodoh ni, jodoh ni aku, jodoh ni sudah pun. Cenaruh di mana, aku ru khabar, aku ru bumbu ni hari ni, cenaruh pihon, di tempat pihon jodoh hari sih, ada kena. Okay, okay. Ini sekarang jodoh hari di mana? 谢峰来录完了哦，谢峰来录表演没有？就就前两天那没啥比来哦。OK吧，好了嘛，明了吧？谢峰看那表演怎么样？看那上比较吧，喏。那录，好，对。那录，那录，这次是说家被马虎喏，就那录拍马虎，就就前两天系列不？这次是说家比第二次比较呗，就就前两天有。 เราเนี่ยไม่พิหารเลยนะว่าเช่นอารมณ์เป็นยังไงโอเคเจ้าดูแบบนี้เออเลี้ยวปีชมาเลยเต็มไปเลยลูกอารมณ์กูโอเคเจ้าอยู่ชั้นเลี้ยวปีมาเลยเจ้าเต็มไปแบบนั้นเนาะอีนี่เลี้ยวกี่เซลโอเคแบบนี้จะทำอะไรเช่นเลี้ยวไม่เสียไปแล้วเช่นฟอลว่าเลี้ยวกูบ้าบุโอเคเจ้าหัวเรื่องเจ้ากินเนื้อหน้าเราไม่สัตย์ที่เอาหัวพี่บุโอเคเจ้าดูแล้วนะเจ้าดูว่าบุ เราอยู่ชั้นไหนเลี้ยวว่าเป็นมาจากน้องเป็นเชฟเป็นแบบว่ากองน้องเลยโอ้น้องยูชั้นน้องยูจะไปอยู่ชั้นไหนเลี้ยวใครว่าเราไปทำจากหัวกองน้อง follow ไปจากว่าลูกเอ็มบีบ้าโอเคจะน้องเอ็มบีบ้าเนี่ยน้องเลี้ยวแต่มันน้องสุดเลยลุ้นสิ่งเดียวน้องชูไปสิน้องน้องดิ กูน้องชูไปสิกูน้องน้องไม่ใช่น้ำมันเด็กก็ตัวกูเป็นหมูขึ้นมาหน่อยหน่อยเนี่ยมีนี่เอ็มพีเนี่ยโอเคป่ะเปล่าเดี๋ยวเต็มไปเปล่าโอเคโอเคอ่ะดีอ่ะเดี๋ยวเต็มไปเปล่าโอเคโอเคจะน้องชัวร์อะไรกงตีบ้างเลยลีดาลีดาเราคุณเนาะไปตะกุยยันลีดาโอเคโอเคลีดาโก ไปตะกุยยันยี่ไปตะกุยยันไปก็ไปก็ว่าสูบไปตะกุยยันเลยไปตะกุยยันไปก็เออไม่รู้ว่าเนี่ยงูแดงยี่เนี่ยงูแดงยี่เนี่ยบาเลสิกุลอยู่เนาะสิกุยามาเป็นอารมณ์มาลุกเชนลุกจีนี่แหละไม่รู้บาไม่ลุกเชนลุกจีนี่แหละฮะไม่รู้อารมณ์อันนี้เชนิวไม่รู้ตัวจับ ไม่รู้ว่าไงไปว่าไม่กว่าไม่รู้ลีเนี่ยเจ้าท่าเลยพงยองในซาดินยองในลงเลยจีบผิวท่าเลยฮะเลยไม่รู้ที่เราที่เต็มไปนี่นะเว้ยอะไรเราไม่รู้ว่ามาลุกเชิงเขาละไปเลยมาลุกเชิงลุมาลุกดีละลุยขันอะไรมาลุกจีเลยไม่รู้ลุกอะไรไปกว่าเฮียงอะไรเรื่องนั้นมันเกิดขึ้นแล้วต้องยองท่องในเชิงมาเราไม่รู้ว่าจีดีจีฟูรีเนี่ยปอดเต็มเต็มเปล่าละเขาละอ่ะอ่ะจีดีจีฟูรีเนี่ยปอดเต็มเต็มเปล่าละ ไม่รู้เลิกแค่ไหนไปอะคู่จะมาบ้ามาเลิกเชิญรู้บ้ารู้บ้าเรียบร้อยนะบ้าเรียบร้อยนี่จ้ะไม่รู้ก่อนเนี่ยปกติอะไรชอบเบี้ยวนะมาเลิกเชิญรู้รู้บ้ารู้มาเลิกเชิญรู้รู้เลยกว่าเนี่ยไม่รู้มาชีเรียชิมีเรียไม่รู้กงทั่วโตนะไปเอาละไม่รู้มามิสเตอร์ดีไฟเดอส์บ้าเลยโอ้บ้าเลยมิสเตอร์ดีไฟเดอส์ เราดีเลยอ่ะไม่รู้เอามันจีดีบอกว่าเดียมอะไรไม่รู้กูลงลิงก์อันนี้กูลงทุกตัวนี่ได้ไหมเอสซัมทีนละเอสซัมทีนโนบารุเลยไม่รู้ตัวนี้ได้ไหมกูลงตัวนี้ได้ไม่รู้มาชีด้ากูลงตัวนี้ได้ไหม
ဟုတ်လားမင်းတို့ဟိုမှာမင်းဆိုင်နေဆိုလဲပစ်နေတာပဲမင်းတို့မှာဘာမသုံးတာကြံလို့လဲမင်းတို့မသုံးတာနျူကလ িয়ার ပဲရှိတော့တယ်နျူကလ িয়ার ကတော့မင်းတို့မရှိဘူးထင်တယ်လိုက်ကြွားနေတာပဲနေမယ်ရှင်းရောက်နျူကလ িয়ার ရှိရင်နျူကလ িয়ার နဲ့ပါပစ်ကွာငါတို့ရှင်းလားမလုပ်ချင်တာဘာမရှိဘူးဘာလဲစစ်ကိုခေါ်ရင်စစ်ကိုရမှာပဲဆိုတဲ့ဟိုအချောက်စကားတွေမပြောနဲ့ကြားလားเจ้าจ๋าหลูๆแม้มาหลูๆเนี่ยละตงจ้องถองเนี่ยกองนี่ตะแน่ปิตะแน่ไล่ปิละตงจ้องถองเนี่ยบัวดิปิดูหลูๆหลูเงยเนี่ยเอเจนต์สัวตองสู่นี่แหละลุ่ละชินญาตชินเนี่ยอะยิงขันเนี่ยดีโมคราซีสนิทโกยูโยตะซาตองสู่นี่แหละเอซีซีเปียวสู่นี่ล่ะมินูงารุบะสักก็นี่บาเลยปิดูเยปิดูเยบาญาออเกรามินูไม่มีล่ะมินูเอ่ถ้าปู่พี่รองารุบาลุบไปเอามาล่ะบาดิลุบไปเอามาคูจ้ามามินูบาดิแซ่นาบะเนี่ยစစ်ကိုလိုချင်တော့စစ်ကိုရမှာပဲတို့ခလေးတွေကိုတနာတယ်တို့ဘာတို့တော့တနာတယ်ဟဲ့မင်းတို့ပြစ်တက်လိုက်တဲ့เนาะလှဲထားမှာမင်းတို့ပြစ်တက်လိုက်တဲ့ညီညီဆိုတဲ့ခလေးကခလေးပဲရှိသေးတယ် second year လာဒါပဲရှိသေးတယ်ဟမ်အဲ့တော့ဘာတွေညအခုကြမှာကိုခံရတဲ့လှဲကြမှာသိရမလားငိုပြရနဲ့ညတာနဲ့ပြောလိုက်ရင်မင်းတို့တက်မတော်မှာစင်ရအလုံးရင်းရှိတာတို့ဘာတို့ပြီးရင်မင်းတို့ရေးလိုက်လို့ရှိရင်မင်းတို့ဗရက်တရားအလကားပါကွာတဲ့နောက်တန်းမှာမိမပဲကြံတဲ့အဖွဲ့တော်နိုင်အောင်မတိုက်နိုင်ဘူးလို့ဘာတို့မင်းတို့ပြောတော့လူရင်းရရှိတယ်လဲပြောသေးတယ်ပြီးရင်လည်းမင်းတို့ရေးလိုက်လို့ရှိရင်ဟိုငါတို့သွားတိုက်လိုက်လို့ရှိရင်လည်းအာနောက်တန်းမှာမင်းကလေးပဲရှိတာဟောဘာဖြစ်တယ်ညာဖြစ်တယ်မျက်ရောက်ကြရပြီတော့တေကုံလို့လားမင်းစစ်တီကောင်းနေသူရတို့သူရတီဟာတို့ဘယ်ရောတေသွားပြီလားအာငါတို့ဟိုတက်သေးတွေဘာတွေဝင်ပြစ်လိုက်ရင်မျိုးသမီးတွေပဲရှိတာဟောဘာဖြစ်တယ်ညာဖြစ်တယ်ဘာတွေငိုပြဟမ်မင်းစစ်ကိုခေါ်ရင်စစ်ကိုရတယ်ဟုတ်လားစစ်ကိုကမင်းတို့ခေါ်တာမင်းတို့ကနော်ဖွဲ့စည်းပုံခြေကံဥပဒေအရပဲဖြစ်ဖြစ်ဖွဲ့စည်းပုံခြေကံပြင်ပအရပဲဖြစ်ဖြစ်မင်းတို့ကအကြမ်းဖက်တယ်မင်းတို့နိုင်ငံတော်ပုံကန်ချားနာသူတွေသိလားမင်းတို့ကအကြမ်းဖက်မင်းတို့နဲ့ဆက်သွယ်တဲ့ကောင်တွေကအကြမ်းဖက်ကိုဆက်သွယ်တဲ့သူတွေနားလားမတရားသင်မင်းတို့ပြောတယ်ဗါလဲမတရားသင်ဆက်သွယ်မှုနဲ့ငါတို့အစိုးရကနေပြီးတော့တရားစွဲလို့ရတယ်နားလဲလားစွဲလဲစွဲမှာမင်းတို့ကြည့်တာမင်းတို့ကြည်လားအင်္ဂလာညနေခင်းပါတဲ့အဲ့တော့ကျွန်တော်တို့ပြည်သူလူထုကကျွန်တော်ပြောပြချင်တာကဥမာစကစစ်ကောင်စီအုပ်စုတွေကဥမာလက်နက်ကိုင်နှစ်ဖွဲ့ဖြစ်နေတဲ့ကြားထဲမှာပြည်သူတွေကတစားကန်ဆိုပြီးတော့မှအော်ကြတယ်ကျွန်တော်တို့က original လက်နက်ကိုင်တွေလားကျွန်တော်တို့ကဒါဘလို့ပြောရမလဲကျွန်တော်တို့ကပြည်သူတွေပဲလေတူတူပဲလေကျွန်တော်တို့လက်နက်ကင်နှစ်ဖွဲ့ကြားမှာဖြစ်နေတဲ့ပြဿနာကိုပြည်သူတွေကခံနေရတာမဟုတ်ဘူးကျွန်တော်တို့မှာနှစ်ဖက်မရှိဘူးတစ်ဖက်ပဲအဲ့ဒါပါလေပြည်သူတွေရဲ့တစ်ဖက်ကျွန်တော်တို့ကပြည်သူတွေရဲ့တစ်ဖက်ပဲဂျားလူဆိုတာမရှိဘူးအာနာရှင်ကိုတော်လန်တဲ့သူနဲ့အာနာရှင်ဘက်ကယက်တီတဲ့သူနှစ်ဦးပဲရှိတယ်ဂျားလူတွေမရှိဘူးဂျားလူတွေကဘယ်တင်ညာကောင်ကထွက်လာဘာဂျားလူအေးကျဉ်းကျဉ်းနေကျင်တာတို့ဘာလို့ဘာဂျားလူမရှိဘူးဒီမိုကရေစီစနစ်ကိုထုံးကားအောင်လုပ်ချင်တဲ့သူတက်တော်တက်တာတိုင်းပြည်ကိုဖွံ့ဖြိုးတိုးတက်စေချင်တဲ့သူနဲ့အာဏာရှင်စနစ်နဲ့ပေါင်းပြီးတော့မှစားမဲ့သူနဲ့ဒါနှမျိုးပဲရှိတယ်။ဒါနှမျိုးပဲရှိတယ်။ဂျားလူတွေဘာလူတွေလာမလို့နဲ့စကားစားအဲဂျားလူအတန်ဘွားငါတို့ကဂျားလူပါညာစကားစားဘက်ကအော်ပေးတယ်။နောက်တစ်ခုကကျွန်တော်ပြောရမယ်တိုင်းပြည်ကပြပုံရောက်နေတယ်။အာဏာရှင်စနစ်အောက်မှာဖျော်ဖျဲဖြစ်နေတယ်နိုင်ငံမငြိမ်းချမ်းဘူးအလုံးစုံပြတ်တက်နေတယ်အဲ့လိုအချိန်တွေမျိုးမှာတော့မှဟိုစောက်တက်ကြီးရွယ်အိုဘာဘာကရုတယ်မနို့အမေများကရုတာဘာကရုဟမ်အဲ့ဘွားတော်တွေကျွန်တော်ကြည့်ရစောက်လုံးနောက်လဲကတော့ကတော့အင်းကဘာစိတ်ချတဲ့အပြည့်ဆိုတော့ဘာဆိုတော့အဲ့ဒီဘွားတော်တွေဟိုမှာကလပ်မှာသွားပြီးတော့မှဘားမှာသွားပြီးတော့မှရေဒီယိုဘားလာနော်သွားပြီးတော့អော်ကြဆိုကြကားကြခုံကြကျွန်တော်ပြောတာလူဆိုတာအမြဲတမ်းဝမ်းနေနေစရာမလိုဘူးအမြဲတမ်းဝမ်းနေနေမှာတော်လန်ရေးလည်းမဟုတ်ပျော်တင်တာရှိတယ်ပျော်တင်ပျော်ထိုက်တဲ့အချိန်ကပျော်ရမယ်ဝန်တာတင်ဝန်တာထိုက်တဲ့ချင်းကဝန်တာရမယ်တိုင်းပြည်တလောက်ထိဖျို့ဖျဲနဲ့အိမ်တွေပြာကျအာနာရှင်စနစ်အောက်မှာအလူးအလဲဖြစ်နေတဲ့ချိန်မှာတော့မှခင်ဗျားတို့စောက်ပစံကိုအကျိုးရှိစွာအသုံးမချဘဲနဲ့ဟမ်ခင်ဗျားတို့ကာကြခုံကြပျော်ကြရှင်ကြတော်တော်စောက်ရမဲ့တယ်ခင်ဗျားတို့အတက်တာကြီးွားတော့စောက်တိတရားမပါလာဘူးဘာဖြစ်လို့လဲသိတာခင်ဗျားတို့အာနာရှင်စနစ်အောက်မှာကြီးလာတာတော်သေးတယ်ကျွန်တော်တို့ကတဝက်လောက်ပဲကြီးလို့ခင်ဗျားတို့ကအပြည့်ကြီးတဲ့တော့ကြောင့်မခင်ဗျားတို့အုံနောက်ထဲမှာဘာမှမရှိဘူးစောက်တိတရားဆိုတာပါမလာဘူးခမားတို့နဲ့ရွယ်တူတွေအဲ့ဒီဖွားကြီးအုပ်စုနော်ခမားတို့နဲ့ရွယ်တူတွေခမားတို့သားရွယ်တွေပြီးနောက်ခုတိုင်းပြည်လူထုမြန်မာနိုင်ငံရဲ့ border line အတွင်းမှာရှိနေတဲ့လူထုတွေခံစားနေရတာအဲ့လိုအချိန်မျိုးမှာတော့ခမားတို့အော်ကြဟေးကြပျော်ကြမြူးကြကခုံကြကျွန်တော်တို့ပျော်တင်ပျော်ထိုက်လို့ပျော်တာပြဿနာမရှိဘူး
ลูซอเมียเราวันนี้เนี่ยมันไม่好ดูแต่เมื่อเขามาดูตั้งแต่ลงพี่ลงเนี่ยมันน่ารู้วันดูสิดีเนี่ยเปล่าเราไม่好ดูที่เดียวชีสิจันนะที่ละตั้งแต่อาตัวพี่เนี่ยนะนายงานเปล่าเนี่ยละสวยอาตัวเบสวยอาตีมันไม่ดีอยู่พี่เนี่ยละที่ละเขามาดูว่าตัวที่เดียวไม่ใช่เดียวมันเดี๋ยวมันเลยมาเองที่ท้องนี้จีบบัวนี่ บริษัทเนี่ยทุกข์ขันยังมีอะไรแม้แต่เลยมาบริษัทเนี่ยทุกข์ขันอะไรอยู่สักก็สักมันรู้บลูกว่าเราได้ละโอ้อันนี้เล็ตเตอร์มาโอ้บลูกว่ามีอะไรอยู่เวทาร์ดูดีบ่เออเรามีอะไรอันนี้สาวจ้าเลยพี่อาทิตย์มั้งล่ะอันนี้เล็ตเตอร์แบบพี่เบลเล็ตเตอร์แบบพี่ทั้งกูว่าชาวเซนต์ตะคุณเนี่ยอาณาเต็มมีอุณหภูมิเด็กกับไปว่าเราเจ็ดตัวมีเดียวน้ำมาเรียนในวิดีโอมาเอริมีกว่าเนี่ยแต่ยังจะได้เนี่ยปัตตาเราเสกคุยไปเลยละที่ละมีเรามีม
jine apaong ba yuadari lama. Eh, nak kuwa joro sepuri lama. Anak ni berlama dia. Aku ayah yau na. Anak orang mana kau ni media dia belum boleh dia. Anak ni letera mana yau sahaja le hari. Sesuaya letera mana yang mungkin lo pihut lo balu lo ne. Mereka sesuaya apa tu dia. Sesuaya uzur dia sura. Pasang kodin dalam kodar bi dia rujamu pasang si. Pasang si dia rujamu luru dia senyai le. Di kau ni apa naikin lo kau ni. Eh, luru senyai ah, mewah lo mah. No? Amiu amiu lawu ma, amiu amiu lawjau ma. Cara, elok kuna betul amiu. Minu mikuan ni betul dari ayah. Cilai, taman ludu a. Mikuan ku, ku ayah yang lawu dari macam dahau. Tapi lola, time dia senyap kita cabi. Nyaman engkau ma, milu milu ni, milai sih a dana. Enje ame cuci ori, poni dia surega. Ngaruh piduri a, belok di senyap lezu a. Minu tuji. Senyap lezu a tuji. Tapi lola yang kau ma cuci ori, poni dia le. Sini apa ni? Lama sahaja ini makau no neri ma, betul ma menijen jauh. Tapi lo le, cuma ini sosial mu makau, pernah ini sosial mu makau, cuma ini tiga orang luar itu gumyo di biasa sayung ni ma tak kulo yalah on lama sahaja ini ma pun pihokeu. Alah kamu, mu di biasa ini ma luri a neri hanya ni ada. Mungkin ada mana? Tiup ya kau ni dah tu. Mu di biasa ini ma luri a neri hanya ni ada. Hello. Mu di biasa ini ma neri hanya ni ada kamu pun pihok. Pun pihok belum pihok mula. Nenek pihok so nenek pihok ada yang jual ada kah mah. Turu dia dili pihok ke so nenek saya kah mah lu belum pihok mula. Satu macam ager lu boleh. Ada cuci orang ni ager. Ada cuci orang ini juga kah mah lu aku cuci orang lu so belum pihok pihok. Nenek mana yang dah hari dia. Turu mana yang dah hari dia. Kena pihok. Kah mah lu ada milu milu yang ni. Lalu pom mabi kuai ya yang la orang cendera kah ni. Sibu sibu muri bersih. Biar sibu sibu muri ni betul dia kah ni bersih. Taman biru ludo a, alat itu pertama macam dah, di lah. Elo, hari hari tu, kami ada orang yang jauh ni, kami ada orang yang pihon ni. Biar kami ada tu mian yang gaya hari tu, cuma ada murah dan sih lewat lulu, balu lulu, seni tu jadi yang fuzi lulu ni, kami ada pihon ni. Ah, kami ada orang outdansa macam tu. Hari outdansa ni, letak mah, outdansa outdolan, memang tu dia pihon murah ni tu dia, pobi doa mah outdansa. Pilih leh jono bapa me, ho, tapi zone ni, betul ni leh mana? Edengku ni, tapi zone ni Edengku ni, na cahlo makau, tiang ni dia, dah turu kisah turu pior apa, turu kisah turu pior jahar apa, no, eh, tapi zone ni Edengku ni dah turu jen, pilih kisah pilih nama siu, tapi eri ha go, tapi udah ada kau dia lobi share ni leh luar, sauno nenek mami siu lah. Tapi ya tanya ni ada, pun pihon ni ada. Alu sah, ini apa ada? Jauh ni lusi pun zaman, lo video macam mana ini terdini pohonan ni de. Toka yang ni de sura terdini pohonan ni ada. Tola ini terdini pohonan ni ada. Jauh ni piang. Kami ada share ni ada, kami ada buah mac. Turun ni awak yang piang buah, basau je balu le. Hah? Baru ni aku kami ada buah de tuda ya tuda jauh piang le. Tapi lo le itu bah tak gugup le. Anak sih jauh jauh iwa, anak sih seni piang jauh iwa. Eri. Jangan pipu ya, bah, tak gugup le. Baru ni tak gugup le, kerana aku tak kau dia ni share video mah, tak kau dia saya social media mah, pihak saya yang kerana aku low ni dah. Solo A ni dah, solo A, kerana aku ada like go, tanya jimat sah, kerana aku klik. Kerana aku cek ni, tapi masih dah tunggu. Sabo pihak ini ni mah, jila video mah, boleh buat mana? Popo pepeh ni ni, tiba kali ini ni aku kena sabu le malah. Tengah ni pilih ni biar orang demokrasi makan zahal eh, tengah orang melukuh gugur tweet halus ini, esis itu aja, jangan buat, no, jangan orang mahu dead orang,
Abi boleh, orang luar tu tiri rumah ber, tiga ni ni babi, bapa tu luar bapa ulur tengen le, ini yang sesuatu dia. Tiada, now generation ni uba, pihak siwa biro ma, now generation ni uba, oh now go, perangus luar luar biro ma, kami ada tengen go, matuan le. Tiada, kami ada uba, naga masih ada usus, naga sih ada duri apa, kami ada kucing sate ya, thajau. Ara, jangan lu tampi. Anak sesi ni awam, tampi u pungkang duri ya awam. Tampi ya lele gua gua pilih ni, lele gua gua pilih ni. Surat lu jamu, jangan lu erihau, jangan lu pilih letem mampu luar. No, di anak sesi ni gua, jangan lu tolong mampu luar. Tampi gua, no, lana tampi lu mah tampi thare duri, letehan ni, jangan lu lah ye ya bu luar. Ara, jangan lu ni senja time mah, jangan lu jodoh ni dulu, jangan lu luar duri ala, popo yo yo mni bene, adu dek gua jodoh deh ne. Jenaruh, kami ada cium seni awam nejen esok ini le cium neja, kami ada anak sih seni gua tahu kan esok ini le tahu kan ja, nama kami ada turut turut ini. Ada jenaruh demokrasi lola le duri, naga naga nanti ni ku jenaruh tiga tiga sah cene duri ala, jenaruh kau kau mau jenaruh cerni lagi, si si yang yang di sah bulu le. Jono bila mai pia, jono terkali jangan sih mau kampi terus kari ya, jangan jangan apa atau no ni. Eh jono bila jono balas terus sih. Piba mah sih dia duri ya. Amiazu ni mah ludo sura, amiazu sura. Nangen terkama, oce lobe lobe. No leran sih, teran sih, lo lobe ni mah nangen dah sura, tetau neba bare. Alu ni lo ni ada jare mah, turu ye jambungui, turu ye pasan iu, turu a. Mana mewah ni, tapi di sao ini mah, ini mewah ni ada cima. Pidu mana ni ada duri ya? Di doga uid nariu, mian kudu kudu ni ada darah ni. Jadi kami ada kelat dua lai, bah dua lai, piu bah lai, hi ha ha low lai. Kami ada nezai ni sura. Kami ada toto outan cari luri, outan zari, outan zari sura. Ada aku korang. Nampak tak, jenaruh soya ni ni le, soya ni ama tawin yutar eh, macam mana? Di sini pun biro mah wenai lo malu pun eh, tolong iu lo lupa kau ni sura. Jenar biar biar cina, no? Di kau nak muna pada lo salir ku jenar payah lah sih, no? Nah, ada ni ya jenar payah biar cina, no? Eh, dah betul ye dah le, sudah. Eh, mungkin ye dah tu, nampak mahu bano, eh, cina dia lagi perpiam. Ya, dulu ni kau zau. Kau ni loka mah? Kau zau ni mugo. Ya, dulu ni time dah bi, sekarang piu dah jare. Tergero, kau zau dia ye cina, ya dulu ni masih mahu. Kau zau musola kau ye kau duduk kuba, timye barai. Ya, dulu sura ni ya kuba, timye bahu. Kaya mahu le mesti bau, leza kaya mahu le memeja bau. Lepas itu tanah, fokus diri gua lela jiba. Yaru si orang kau zaman muka kau jaba bau. Kau zaman muka kau ni yaru mesti jaba bau. Bapil lu lepas tu, cok yaru ni kan, mungkin ni nila ni ni, ye cek thare, yaru mahu lu bau. Tapi yaru ya, kain dia yun kau zaman kau mesti bau. Tapi tuh kau ni mah kau zaman bida lah bau. Tapi mesti, tiada piana ni dah. Cepat nak gua, kisah ni nak si makan kau mu jenya bau. Jadi jiwi, kau seorang dada duri le, tepung cipa be, seorang duri mialan, cang yong tanari ma, si jare wenan le, sebizimu dango atole, kene ya jama mlewa bau, longan kau malay pasi mubiao, se doka le, yau jaya ma ba, kau seorang dia ha, usang le ka, luan mu mu alu le, luan mu mu alu sura ya ma, jadi ne, ana gubiora mu bau, ozan luan mu gubiora ba. Tiada kau zaman dia juga, ia jodamu, sunlo lo kan jodamu, makhu ya jodamu, sara sehat atau mio sih boleh lupa. Dahama yang ini kau zaman tadi tuh pih, lama mana kau zaman dia pih maba. Tahun ini kau si makan kau lekamale,
你那上月内幕啊，六八对的，你要那个二度当，七多路没要把握，啊，包括明年修到呢，二个明年修到哈，明早过别的把的，这对的等等没说了，阿那先是一把，刚上刚对，那可能也得没好把握。Democracy 家单位有木单位看木说的，而且个六月七的呢，这个六百奶奶的，你那上月钱嘛，亚都亚五少奶都的哈，二个云南那个看亚没说的，对别刚那些的，啊，六百秒破 PR。背得假的，高压足够，三包长臂，二个路里看啥结果，天桥坡就啥家吧的。最后讲的广场里个了，大路的两江包谷，国内独立队靠多奶奶也请的戏吧的。第二车子也土就木过，该开的，边路呢木的大来叫，都那样的都，那样的家，西门看过奶奶。当我有的龙岩的窟窿，宝马来，刚就过，都上得的路，收就过来，都看着的。亚鲁西比达也听不清楚的呢，对楼瓦的都呀，乱敲木砖，树啊，哦嘿，别等你到看大家了。亚鲁基用的米达的呀，来么济南边马乌，当我有这来西马，西家吧。亚鲁基比刚上木么高呢，都的哈，多的都的过呗，下巴的，他的都的过呗，来对吧的。过奥个路的也可开木，加马耶，得到长期耶过来，特等身上的的，昆仑背的这边亚板棍。龙岩板棍股吧，盆地本来算细板的，刚上的要也刚上木股亚都呢，那上面米家把子呢，亚都说的，对面不看亚木库特么破把哦，三的木那犹太，都里个嘞亚都基的都里天，细节嘛细板里面，大部分刚上刚台嘛了细家板的，亚都西边的刚上刚生细都里嘞细板的，大部分龙江下板的，云南阿龙个嘞亚都亚到云南木看见嘛不好，看见家嘛破把哦。刚上刚在西都的也，我在乱摸摸的过呗，看有钱家吧了。头家把亚都说了他不老，你咋子也刚来刚上来说的，不比到单薄西吧了。哎，你啥子呢？人家的，人家的，把评论来说的，就是说 NUG 收下嘛嘞。亚都呢你呀，亚都呢路呢，木呢路呢拽不路嘞。比如说单位别看哪的都的呀，单位有木单位看木别呢，单位厂商最近呢，当然有云南路没路最近木。就他比他家里有当晚别话看谁进来，那都哭啊！叫到楼底楼内了，刚上撇的，也是的，没好不？哎了，叫到楼刚上没多的呀，叫到楼用起高沙太太多的撇破楼的，哎了，叫到楼用起高沙太太多的撇破的，哎有钱嘛？当晚谁的多的呀？来高楼高，人家楼谁进来了？叫到楼打比的，都要你呢，叫到楼说带东西嘛的，高楼高楼，别家有问题查那，别家有问题查那，楼高楼。啊，上一年生意等你牛，暴露白他小目标呢。高楼高楼高，就那路代表问你的钱嘛，就那路业保的呀，边家也增加木弄你的啦，这差钱都不个可怜的呀，边家也有增加的呀了。前一段的摩根是那家，边家也来百姓那的看家，就那路我得看边内，那路看他看好嘛。哎了，过来边家也是你多大哦，八楼么嘞，收了呗，就那路阿勇三十斤的，边家也问你他那你那不喏。哎了，湖南就那标的路，就那路阿哥的矿上的，就那路七十斤的。喏，就那路阿古瓦的广场那边，就那路路进来，加个啦，苏亚内呢，就那路阿古瓦的广场那片啊，哎，绵绵那滩北部，就那路路进标标签嘛的不，就那路路外的呀咯，哎，就那路有一些对庙塔的苏亚坡嘛，就那路特别当我们滩上我深圳西的，大部分就那路个，就那路也玻璃坡嘛，当我们滩上进来没好不，就那路也广场那坡嘛，当我们滩上进来，后面都东山书记奥嘛，这边来的。安那里巴的奶奶，唐山书记乌桑木奥嘛西的，安那里巴的奶奶，唐山书记讲，太太问地步，阿咪阿姨来了是真的，唐山书记也，这个老牛咪咪拿汤是真的，对面有的就木不喏，就那阿拉老伯，就那奶奶杨友梅，就那也对面乱骂的声音，就那那边嘛面的青山对的青嘛，阿前面有新路也罢嘞，边就那碰好味道嘞，前面有马云的给啥的钞票，尾盘收马路也嘞。就那表的是家里包嘛，就那单位有不，单位看不珍惜的，就那都落进那地，就那都阿哥用几下的钢上撇的，就那都也玻璃么好不，就那都前天因边没搞的，哎了，就那都钢上了，哦敲吧，钢上了天降吧，是你的家洗吧，你比我高嘛，就那都这里啊，是么包不，哎，就那地老板，就那表姐嘛的，接触点嘛的，怎么样？阿龙讲嘛，强大家吧的，阿那先是你二哥，六秒。内部都都交代勇敢人的，轮流加班子，就那适当被办的，没错被批的都得老板呗。